မြန်မာနိုင်ငံမှာလူနည်းစုစာတုံးနေတဲ့ private အကာပတ်စံတုံးတွေကိုပြောပြပေးသွားပါမယ်ဒီ page နာတစ်ခုရှိပါတယ်ဒီ software ဒီ investment website လည်းမဟုတ်လို့ပိုက်ဆံအချီကြီးဝင်မဲ့ website လည်းမဟုတ်ပါဘူးတနိုင်တစ်ပိုင်း app ဖြစ်ပါတယ်ကိုချိုင်းပိုင်းကိုလို့ပါဘယ်မှလကားမရပါဘူးပေါ့နော်ဆရာကြီးများကြော်သွားပါ okay let's go ဒါဆိုစလိုက်အောင်